လာပါရှင်ဇန်နဝါရီလ20ရက်နေ့ IBC ကျောင်းတော်ကြီးဤလှူရှားဆောင်ရွက်မှုများဖြစ်သည်မြန်မာနိုင်ငံပြည်ပကချုပ်နှိမ့်ရေးအတွက် IBC ဆရာတော်ကိုယ်တိုင်တွားရောက်ဆွေးနွေးသည့်တင်2022-2023ပညာသင်နှင့်စာပေတက်ပြမှုအရေးကြီးစစ်ဆောင်ရွက်ပွဲဖြစ်ဆိုသည့်တင်အဟာရဒါနစွမ်းလူရှင်များစတဲ့ကျောင်းရများကိုကျမစွန်တိမောင်ကတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်So show me I'll be easy to know your hope for me I'll be easy to know your hope for me I'll be easy ဆရာတော်ဦးမောင်ဒီမြန်မာနိုင်ငံပြည်ပကမျိုးစုံအခြေအနေများကိုကဘာရဲရဲမှသိရှိစေရန်ကဘာကုလသမဂ္ဂအထွေထွေညွှန်းရေးမှူးချုပ်ဆံကိုရိုင်းတော်ရအိတ်ဖွဲ့စာပေးပို့ခြင်းများဆွေးနွေးခြင်းများဆောင်ရွက်ရရှိပါတယ်ရှင်။ဒီနေ့2023ခုနှစ်ဇန်နဝါရီလ19ရက်နေ့ပေါ့နော်။အမေရိကန်နိုင်ငံနယူးယောက်မြို့ကိုရောက်ရှိတဲ့အချိန်ကကာလမှာကဘာကူလာသမ္မတရဲ့နော်ဒီခန္ဓာချုပ်ထရီဒီမှုချုပ်ဖြစ်တဲ့အင်ဒိုနီးယားပြည်သားရဲ့စီမံကပြီးတော့မှမြန်မာနိုင်ငံနဲ့ပတ်သက်တဲ့ပြည်သက်ခါတွေချုပ်နှိမ့်စီမံပေါ့။ဒီနေ့ကတော့ဖြစ်ရ။ဒီနေ့မှာတော့ထရီဒီမှုချုပ်ကနော်ဆက်စပ်လာရောက်ရှိနေတဲ့အတွက်ဒီနေ့အပိုင်းမျိုးချုပ်ချက်အဲဒါပေမဲ့ဒီနေ့ပါပဲเนาะဘွားကူလသမဂ္ဂရဲ့ညီလေးကောင်စီတို့เนาะ Human Rights Economic and Social Council เนาะ General Assembly တို့မှာပဲပြောလို့တွေ့လို့ပြတ်ပတ်ပြီးတော့ဟာပြေဆုံးရှင်းပြပြောင်းပြောင်းလေးကြတာရှိတယ်အဲအဓိကယူရချက်ကတော့မြန်မာနိုင်ငံရဲ့ပြည်ပကိုချုပ်ရေးစစ်ပေါ်ရပေါင်းစုံကနေကြံဖက်နေကြတယ်ရတ္တညာစုပေါ်အဲတော့လူချင်းချင်းတွေတတ်ဖြတ်နေကြတာတွေရတ္တမှုတွေတွေ့လို့ငြိမ်းချမ်းရေးကိုယ်စားလှယ်တွေဖြစ်နေတယ်ကဘာကူလသမဂ္ဂကိုပြင်ဖို့လို့ဆိုတာ။အဲတော့ကဘာကူလသမဂ္ဂဆိုတာပြုလုပ်နေတာ ਨੇ ဒီ Economic and Social Council မှာလည်းပါဝင်ထားတာ။နိုင်ငံတကာအဖွဲ့အစည်းတွေရဲ့ဒီ Peace Organization တွေမှာပါဝင်ထားတဲ့အတွက်ဒီအဝင်ပြောရေးဆိုလို့ရှိတယ်เนาะ။အဲတော့ဒီခီးစင်မှာတော့ကူလသမဂ္ဂဖွဲ့ဖွဲ့မှုရုပ်စုမျိုးမြန်မာနိုင်ငံရဲ့ပြည်ပကတွေချုပ်ငြိမ်းစေဖို့ရအတွက်เนาะမှန်မှန်ကန်ကန်တည့်တည့်မှန်မှန်နဲ့ဆောင်ရွက်ကြဖို့ရအကိစ္စရဲ့အမေရိကန်တပ်တော်ဥပဒေရှိဖို့ဒီကုဒ်ဗီဇာပေးတာရင်းနဲ့ဒါတော့ဆုံးဖြတ်ချက်ပါအဲ့မြန်မာနိုင်ငံရဲ့အမြင့်ညံ့မှာစေဒီလိုလူတွေတစ်ခွက်ရောက်နေတာကိုသိနေကြပါဆို။အဲတိုင်းသူပြည်သားတွေအားလုံးဒီကြီးပျက်စီးတဲ့ဒုက္ခတွေကသိနေကြပါစေလို့ဆုတောင်းမြတ်တာပို့တာရင်းနဲ့ဘဝကုသမဂ္ဂကိုရောက်တဲ့အခါမှာတန်းတင်ကြတာ။အဆိုပါဆွေးနွေးမှုများတွင်မြန်မာပြည်နိုင်ငံရေးစစ်ရေးတော်လှန်ရေးလူမှုဘဝအရေးကြီးများအားလုံးပြည်ပကပေါ်နေခြင်းမှာအမုန်းတရားကိုအခြေခံနေသောလူမှုအဖွဲ့အစည်းမှာPeace Education Lesson ဓမ္မတရားများပြည့်လက်ရှိတန်စီရန်ဖြည့်ရှင်းဆောင်ရွက်နိုင်ပြီးဤလမ်းများကိုအကျယ်ပြုကတည်ပြထားပါရရှင်။ IBC ဆရာတော်ဦးဘုံဒီတိုက်ပြည်နှင့်လူမျိုးများအပေါ်မေတ္တာတရားများဖြင့်ရင်းချမ်းသောနိုင်ငံတော်ပြည်လည်ဖြစ်ပေါ်စေရန်စွမ်းနိုင်သမျှဆောင်ရွက်လျက်ရှိပါရရှင်။ဒီနေ့2023ခုနှစ်ဇန်နဝါရီလ19ရက်နေ့နော်။18ရက်နေ့မှာနေ19ဟာ19ရက်နေ့ရောက်ပြီเนาะအဲ့တော့ဒီနေ့မှာကျွတ်တို့အမေရိကန်နိုင်ငံနယူးယောက်မြို့ကဘာကူလသမဂ္ဂရဲ့ဒီအထွေထွေညီလာခံစီဝေးကမ္မကြီးတွေရောက်ရှိလာတယ်เนาะအဲ့တော့မြန်မာပြည်မှာဖြစ်ပေါ်နေတဲ့တိုင်းပြည်ရဲ့ပြည်ပခတ်တွေချုပ်ငြိမ်းစေဖို့အတွက်ဥစဉ်လဲဒီကဘာညီငယ်ရင်တန်တမန်ညံတော်တပါးဖြစ်နေတပ်စွန်းသမျှကုလသမဂ္ဂတို့เนาะလူမျိုးရေးကောင်စီတို့နောက် EU သမဂ္ဂတို့စသဖြင့်အာဆီယံဖွဲ့စည်းတွေမှာလည်းတပ်စွန်းတွေပူးပေါင်းပြီးဆောင်ရွက်နေတယ်ဒီနေ့မှာတော့ဒီကုလသမဂ္ဂရဲ့ထွေထွေတွင်းမှုချုပ်အန်တိုနီယိုဂူတာရက်စီကိုမြန်မာနိုင်ငံရဲ့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေကြောင့် report လာပြီးတော့မှပြည်ပူရင်းရောက်ရှိနေတာဖြစ်ပါတယ်။အဲ့တော့ဒကာကြီးတွေ့တာပထမဦးဆုံးအချိန်နဲ့တွေ့တာ။တွေ့ပါတယ်။အဲ့တော့ဒကာကြီးကမြန်မာပြည်ရဲ့ပြည်ပခတ်တွေချုပ်ငြိမ်းစီဖို့အတွက်ဒီကမ္ဘာကုလသမဂ္ဂကိုရောက်ရှိတဲ့အချိန်မှာခင်ဗျားပြောနေတဲ့တင်းစကားလေးကပါများရှိတာ။တပည့်တော်တို့မြန်မာနိုင်ငံပြည်သူပြည်သားအားလုံးကတော့အခုချိန်မှာပြန်လည်ပြီးတော့ညီညွတ်အေးချမ်းငြိမ်းချမ်းတဲ့နိုင်ငံတစ်ခုပြန်လည်ပြီးတော့ဖြစ်ချင်ပါတယ်ပြန်လည်ပြီးတော့တခြားအာဆီယံနိုင်ငံတွေကိုအမိလိုက်နိုင်အောင်တိုင်းပြည်ကောင်းဆောင်တွေအေးချမ်းချမ်းနှစ်ဖက်ညီနိုင်အဖြစ်ရှာပြီးတော့ပြည်သူတွေအတွက်နော်ကောင်းမဲ့ဟာလေးတွေဖြစ်စေချင်ပါတယ်တော့ပြေးချင်တော့အဲ့တော့ကဘာကူလသမဂ္ဂကိုရောက်ရှိနေတော့မှာအဲဒါဦးစင်းနေသားနေတော့မြန်မာပြည်ကိုစားရောညီငယ်လူလားသူပုဂ္ဂိုလ်တူနေသားနေပေါ့နော်လက်ရှိမြန်မာနိုင်ငံမှာဒီဘာနာထိန်းသိမ်းထားတဲ့နိုင်ငံတော်ရည်ဒီနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအစိုးရပဲဖြစ်ဖြစ်ပေါ့နော်။နောက်ဒီဒေါ်လာရေးကိုဥဆောင်ကြတဲ့မြို့သားညီညွတ်ရေးအစိုးရပဲဖြစ်ဖြစ်ပေါ့နော်။
ဒီမခံမရနိုင်ဖြစ်လို့တော်လာနေကြတဲ့ဒီပြည်သူကာဝေးတက်လို့ခေါ်တဲ့ PDF ကကလေးငယ်တွေရောဖြစ်ပေါ့နော်လူငယ်တွေရောအားလုံးကအာဂတတွေမုန်တရားတွေနဲ့ဆိုရင်တို့တိုင်းပြည်ဒါလည်းပျက်စီးနေတယ်အဲကြောင့်မလို့အဲ့ဒီအာဂတတွေမုန်တရားတွေနဲ့တက်ဖြတ်နေကြတာကိုရိုက်ကြဖို့ကဘာကူလသမကောင်ပြောရှိတဲ့ခါမှလည်းသူကတောင်းဆိုချင်တာပေါ့လေအဲ့တော့အားလုံးသောအဖွဲ့အစည်းတည်တည်လက်နက်ကိုင်အဖွဲ့အစည်းတည်တည်ကမြန်မာနိုင်ငံမှာရောက်ရှိနေကြတဲ့မြန်မာနိုင်ငံမှာရှိနေကြတဲ့လက်နက်ကိုင်အဖွဲ့အစည်းတည်တည်ကိုငင်းငယ်စကားပါကျင်တာကဒီလိုကဘာကူလသမကောင်ကြီးကိုဖွဲ့စည်းထားတာကကဘာကြီးမှာငင်းချမ်းရေးအတွက်နော်ဖွဲ့စည်းထားတဲ့ဒီအတင်းကြီးဖြစ်တယ်အဲ့တော့ကဘာကူလသမကောင်ရဲ့ဒီ General Assembly ဆိုတာနိုင်ငံအောင်ဆောင်ကခေါင်းဆောင်တွေလာရောက်ပြီးစီဝေးကြတဲ့နေရာလည်းဖြစ်တယ်ပေါ့နော်ဒီနေ့2023ခုနှစ်ဇန်နဝါရီလ19ရက်နေ့မှာမြန်မာပြည်ရဲ့ပြည်ပခန့်ကြီးချုပ်ငင်းစီဖို့အတွက်ဒီကပ္ပိယကောင်ကျော်စမ်းတဲ့လူဦးစဉ်ကဘာကုလသမဂ္ဂကိုရောက်ရှိလာနေဖြစ်ပါတယ်ဒါရောအားလုံးကိုတောင်းဆိုလိုပါတယ်မြန်မာတပ်မတော်ရောနောက် NUG ရောတိုင်းဒေသလက်နက်ကိုင်တွေရောမြို့သားညီညွတ်ရေးအစိုးရနဲ့ PDF တပ်ဖွဲ့တွေရောမြန်မာတွေချင်းချင်းတပ်ဖြတ်နေကြတာရကြပါအဲကြောင့်မကဘာကုလသမဂ္ဂရဲ့လူညွေးကောင်စီအစည်းအဝေးမှာလည်းနော်ဆုံးဖြတ်ချက်ဒီမှာပါတောင်းဆိုချက်ဒီမှာပါပါလဲဆိုတော့ stop of fossil the point one ပေါ့နော်အဲပေါင်းစုံကအကြံဖက်ကြတာကိုရက်ကြပါဆိုတဲ့စကားပါပါအဲ့တော့အဲ့ဒါကတမရော်ဘက်တစ်ခုတည်းတင်စစ်တပ်ဘက်တစ်ခုတည်းတင်ပြောတာပေါ့လက်နက်ကင်ရတဲ့အလူတွေအားလုံးအကြံဖက်ကြတဲ့လူတွေအားလုံးပြည်သူလူထုဒုက္ခပေးကြတဲ့လူတွေအားလုံးဒုက္ခမပေးကြဘူးတော့ကဘာကုလသမဂ္ဂရဲ့လူညွေးကောင်စီအနေနဲ့အစည်းအဝေးဆုံးဖြတ်ထားတာအဲ့ဒါကိုကိုလိုချင်တာပုံဖော်ပြကပြောနေကြတဲ့လူတွေကနော်မတိနားမလဲတဲ့လူတွေကိုမြှောက်ပေးပြီးတော့မှတိုင်းပြည်ပြည်စီတော့အောင်လူတွေသိကြအောင်မလို့ကြောက်ဖို့အတွက်မြစ်တက်ရက်ခံပါတယ်ဆိုတဲ့စကားကိုတော့ဒီကဘောက်ဒသမကရဲ့အထွေထွေညီလာခံခမ်းမကြီးရဲ့မှာဦးစင်းပြတင်းစကားပါအပ်ပါတယ် IBC အပြည့်ဆိုင်ရာဗုဒ္ဓဘာသာပညာရေးစင်တာဖောက်ခါကြီးတင်ပညာရေးထက်တဲ့ကြောင့်2008ခုနှစ်မှာစတင်ပြီး15နှစ်တာပညာရေးခီးတာအခမဲ့အခက်ခဲများကြမှဆင်ဆက်မပြတ်ပို့ချသေးကြခဲ့ရာ2022-2023ပညာသင်နှစ်ကျောင်းသားကျောင်းသူများ၏စာသင်တက်မြောက်မှုအရေးချင်းစစ်ဆောင်ရွက်အားယနေ့ဇန်နဝါရီလ20ရက်နေ့တွင် KG တန်းမှစတင်၍ဗုဒ္ဓဘာသာဗာဒယာများအပါအဝင်စနစ်တကျစစ်ဆေးပြုဆိုခဲ့ကြပါရရှင် KBU ကျွမ်းမဗုဒ္ဓတက္ကသိုလ်၌တရင်တော်နေထိုင်ကြသောတန်ဃာတော်တို့အားကျွမ်းမဗုဒ္ဓတက္ကသိုလ်တရားထိုင်အဖွဲ့နှင့်အဘိဓမ္မာသင်္ကန်းသားဖွဲ့များမှအဟာရဒါနအာယုဇန်နေဇန်နှင့်လူဝဲဝုဒ္ဓပစ္စည်းများကိုစက္ကန့်လူတိုင်းခဲ့ကြပါရဲ့ရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးစိတ်အချမ်းသာခြင်းကိုယ်ဤသမာဓိနှင့်ပြည့်စုံ၍နေထိုင်သောမြန်မာနိုင်ငံကြီးကိုအမြဲဆုံးပန်ဆိုင်နိုင်ပါစေလို့ကျွန်မစွန်တိတိမောင်နဲ့ IBEC ဝန်တော်သားများကအဆုံးမကောင်းတောင်းလိုက်ပါရဲ့ရှင်အားလုံးကိုကျေးဇူးတင်ပါရဲ့ရှင်ဘုရားရှင်ရဲ့မြေကြီးဘယ်ဖြစ်မှာလဲ